ကားတော့မတော်ဘူးပြောတော့အတင်းဆွဲတင်တယ်မင်းတက်ပြလို့ရတယ်အင်းတော့မျိုးကနေမော်လမြိုင်မျိုး9နဲ့9စူဆောင်ရေးကိုပို့တယ်ရန်ကုန်ပြန်လာတဲ့လမ်းမှာတိုးဂိတ်နာမှာကျွန်တော်ဖမ်းတာပေါ့ဟုတ်တို့နဲ့တွေ့တော့ဖမ်းခံရတော့မင်းထောင်ကြခံမလားစစ်တပ်ထဲဝင်မလားတော့အဲ့လိုမျိုးမင်းသွားစားခိုင်းနေမှာကျွန်တော်စိုးကြောင်နားကိုပြောရနေကျွန်တော်ဒီဘက်ပုံမြန်ကြော်ပြီးမှပြန်ထွက်ပြေးလာတယ်ကျွန်တော်ဒါနဲ့မပြေးတဲ့လို့ဝင်မြန်စီးထဲမှာပြန်ပြေးတယ်မင်္ဂလာပါဒီနေ့မှာတော့စစ်တပ်ရဲ့အတင်းအဓမ္မဖမ်းဆီးခေါ်ဆောင်မှုပေါ်တာဆွဲခံရမှုကြောင့်စစ်တပ်ထဲကိုရောက်လာတဲ့ဟိုဘောနော်ညီလေး3ယောက်နဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်အခုလက်ရှိချိန်မှာတော့သူတို့ကစစ်တပ်ထဲကိုအတင်းအဓမ္မဆွဲခေါ်ခံရတယ်တပ်ထဲကိုအတင်းအဓမ္မထည့်သွင်းခံရတယ်ဒါပေမဲ့အခုလက်ရှိချိန်မှာတော့ဒီပြည်သူရင်ဝင်ကိုခုံလုံလာခဲ့ပြီပဲဖြစ်ပါတယ်မင်္ဂလာပါညီလေးတွေမင်္ဂလာပါဟုတ်ဟိုတော့ပထမဆုံးဒီညီလေးပေါ့နော်ညီလေးရဲ့အမည်နဲ့ဒီတက်တဲ့အတက်ပေါ့နော်တာဝန်ထမ်းဆောင်တယ်ပြီးဆက်ပြီးတော့ကျွန်တော်မျိုးမင်းစောခမရ340ဖာဝန်တိုင်ရဗျတာဝန်ထမ်းဆောင်ဟုတ်ညီလေးကဒီစစ်တပ်ထဲကိုဘယ်လိုမျိုးဝင်ပြခဲ့တာအဲ့ဒါလေးကိုပြောပြပေးပါတော့ဆန္ဒမပါဘူးဒီ2022နှစ် heavy ညမှာဘကိုးတိုင်းအဲ့ဒီပြီးတော့လောကပြန်လာတယ်အင်းတော့မျိုးရေစကန်နားရောက်တော့သူတို့ကားရက်ပြီးတော့မင်းကားတော့မတော်ဘူးပြောတော့အတင်းဆွဲတင်တယ်မင်းတက်ပြလို့ရတယ်ခေါ်ရတယ်သူတို့အင်းတော့မျိုးကနေမော်လမြိုင်မျိုး9နဲ့9စူဆောင်ရေးကိုပို့တယ်အမနာပိုင်းရောက်တော့ကျွန်တော်တို့ပဲကတုံးပြေထိုးတယ်ဗျရောက်တော့အောက်မှာတွေ့တာ35ရောက်လောက်တွေ့တယ်စူဆောင်ခံထားလူသူတို့မေးကြည့်တော့ဌာနပါလူပါလာတော့မပါကြဘူးဒီတင်တန်းကျောင်းတစ်ကျောင်းမှာဆေးကြပါအများဆုံးတင်တန်းကျောင်း4ကျောင်းလောက်ဆေးကြပြီးသားလူတွေလည်းရှိတယ်ဒါပေမဲ့သူတို့ပြေးမလို့ပြန်မပြောရင်ထိုးရကြိတ်တယ်တော့ဒါကတော့ညီကြတော့တင်းအားမပေါ့နော်ဒါဆန္ဒမပါပဲနဲ့တက်သေးဘူးဆွတ်သွင်းခံရတာပေါ့နော်ဟုတ်ဒီလိုညီရလည်းနာမည်လေးရောမိတ်ဆက်ပြီးပါကျွန်တော်ကစားရမှာခမရ340ဖာဝန်တိုင်ရဟုတ်ကဲ့ပါဗျဟုတ်ညီလေးဒီတက်သေးကိုဘယ်လိုစဝင်ဖြစ်ခဲ့တာလဲအဲ့လိုမျိုးပေါ့နော်ညီလေးဆန္ဒအလျောက်ဝင်ဖြစ်ခဲ့တာလားဘယ်လိုမျိုးဝင်ဖြစ်ခဲ့တာလဲဆိုတာကိုနည်းပြည်သူတွေသိအောင်ပြောပြပေးပါဟုတ်ကျွန်တော်တော့ဆန္ဒမပါဘူးကျွန်တော်ကဆန္ဒပြရင်ကျွန်တော်တောင်ကြီးမှာအခန်းခံရတယ်ကျွန်တော်တို့12ယောက်တကယ်ချင်း12ယောက်အခန်းခံတော့ကျွန်တော်တို့တွေကိုဖမ်းသွားတယ်ဖမ်းသွားရောခိုလန်စားပါတက်မှာကျွန်တော်တို့12ယောက်လုံးမေးတယ်ကျွန်တော်တို့တွေကိုဒီစစ်တပ်တွေဝင်လာတာကျွန်တော်တို့ကတော့မဝင်ဘူး12ယောက်လုံးကတော့1ရက်မေးလိုက်တာပဲ2ရက်မေးလိုက်တာပဲ3ရက်မေးလိုက်တာပဲအဲ့လိုပဲဖြေတာမဝင်ဘူးပဲဖြေတဲ့အခါကျတော့ဒီကထောက်ကြမှာတော့တဲ့ထောင်ဆယ်လေးကြမှာတဲ့ကျွန်တော်တို့ရတယ်မိဘတွေကိုပုံနဲ့ဆက်တော့ကျွန်တော်မိဘတွေရတယ်အကြခံလိုက်တော့အောင်လိုက်ပြီအဲ့ဒါနေပြီးတော့နောက်တစ်ခါကျတော့ဘိုးကြီးတယောက်ရောက်လာတော့ထောင်နဲ့15နှစ်ကြမှာတော့တဲ့အိမ်ပြန်ဆက်တယ်အိမ်ကိုပုံပြန်ဆက်တော့ခါကျတော့15နှစ်ကြမှာတော့ဆိုတော့အကြခံလိုက်ပါတဲ့ငါတို့ပြန်လိုက်ပြီအဲ့လိုပြောခါကျကျွန်တော်တို့လည်းအကြခံမှကြာဆိုပြောတော့ခါကျတော့အမှရောက်လာတယ်နောက်တစ်ယောက်ထပ်ရောက်လာတယ်ဘိုးကြီးရောက်လာခါကျတော့မြင်ထောင်တော့မကြောက်ဘူးကွာတဲ့ဒါမဲ့ချမယ်ဆိုတော့မျိုးပုံမဲ့တက်ပြီးလုပ်လို့ရတယ်ဒါမဲ့မျိုးစစ်တပ်တွေဝင်ရမယ်ကျွန်တော်ကမဝင်ဘူးလို့ပြောတယ်မဝင်တရားမင်းအဲ့လိုပဲမေးနေတယ်ကျွန်တော်ကလက်မခံတော့ကျတော့ကျွန်တော်တို့လူခွဲထုတ်လိုက်တယ်ကျွန်တော်12ယောက်လုံးလူခွဲထုတ်လိုက်ပြီးတော့ကျွန်တော်ကတော့မော်လမြိုင်ကိုပို့ခံမော်လမြိုင်တက်ကိုရေးတွေကတက်မှာပို့ခံတော့နော်ပို့ခံတော့အဲ့ရောက်တော့လည်းကျွန်တော်မေးတယ်3ရက်4ရက်လောက်ပြီးကျွန်တော်မေးတယ်ဒီစစ်တပ်တွေဝင်လာမဝင်ဘူးပဲကျွန်တော်တော့အဲ့မဝင်ဘူးပဲဒီကွာနောက်မှဆွေးနွေးမယ်ကားပါဆိုပြီးတော့ကျွန်တော်ဒီသမင်းစားရဲ့သွားစားဆိုပြီးကျွန်တော်သမင်းသွားစားခိုင်းနေမှာကျွန်တော်စိုးကြောင်နားကိုပြောပဲနဲ့ကျွန်တော်ဒီဘက်ပုံမြန်ကြော်ပြီးတော့မှပြန်ထွက်ပြေးလာတယ်ကျွန်တော်ဒါနဲ့မပြေးတဲ့လို့ဝင်မြန်စီးထဲမှာပြန်ပြေးတယ်ဒီသွားလို့သွားတယ်မသိဘေးဝင်လို့ဝင်တယ်မသိတကယ်တော့အဲ့စီးတွေကစစ်တပ်အမာခံရှိတဲ့လူတွေကပြန်ပြီးတော့တင်လမ်းပေးလိုက်တော့ကျွန်တော်ကိုပြန်ပြီးမှပြန်မိပါတယ်အချိန်မှာကျွန်တော်တို့ပဲကရုံးကြီးတုံးလိုက်တယ်ကျွန်တော်လည်းအပြင်မဖိုက်ရှင်တော့ထွက်ရတော့အဲ့ဒါနေပြောကျွန်တော်အဲ့မှာပဲ3ရက်လောက်ထိထားတယ်3ရက်လောက်ထားပြီးတော့မှဆန္ဒပါလာနေကျွန်တော်အဲ့ပဲကရုံးကြီးကိုကျွန်တော်ဆန္ဒမပါဘူးအဲ့လိုမျိုးကျွန်တော်အဲ့ဆန္ဒမပါဘူးပြောအဲ့ကျွန်တော်ဟိုပို့တယ်ဒီမဲ့တင်စက္ကရာလေ့ကျင့်တုံးပို့တယ်စက္ကရာလေ့ကျင့်တုံးပို့တော့ကကျွန်တော်တယောက်တည်းဖြစ်နေတာလားလို့ကျွန်တော်တွေးကြည့်လိုက်တာ
တွေးကြည့်လိုက်တဲ့အချိန်မှာဒါမှကျွန်တော်ကအဲ့လိုတွေးကြည့်လိုက်တဲ့အချိန်မှာကျွန်တော်တက်ဆိုးရဲ့လူတွေအများကြီးရှိခဲ့တယ်ရောက်80ကျော်လောက်ရှိတယ်ဒါမှကျွန်တော်ကပို့ပြီးတော့အားတက်သွားကျွန်တော်တို့ရောက်80ကျော်တော့ဘူးပဲကျွန်တော်တို့ကမလုပ်နိုင်ဘူးဒါနဲ့ဟိုဟာဟောဒီတင်နန်းသားတွေအကုန်လုံးစမ်းစစ်လုပ်ပါတယ်အဲတင်နန်းမတက်ခင်မှာစမ်းစစ်လုပ်တယ်အဖျားတိုင်းလာတို့ဒီလေ့ကျင့်ခန်းဟိုဟာထွေနီမောင်းတာတို့ပြေးတာတို့ပြင်ကုန်းချောင်းတို့ကျွန်တော်တို့ရောက်80ကျော်လောက်ဝင်မေးကျန်တဲ့လူတွေဝင်မေးတယ်ဆန္ဒပါတဲ့စစ်သားသားသမီးကြီးတို့ဒီရဲ့ဟိုပြောမယ်ဆိုရင်တင်နန်းစင်းပြီးသားအကောင်တွေကိုလည်းကျွန်တော်တို့ဂျာထဲမှာညှက်ထားလို့မှထည့်အဲကောင်မျိုးတွေကိုအမှားခံတွေကိုလည်းမေးပြီးတော့မှဆန္ဒပါလားနဲ့အဲ့ဒါတွေပဲဗီဒီယိုတွေပါသူတို့ရိုက်ကြတယ်ကျွန်တော်ရောက်80ကျော်လုံးကျော်တီးတန့်ပြီးမှထားတာသူတို့လိုလည်းဒီကောင်ချောင်းတွေမလုပ်အောင်ပြေးလည်းမပြေးရဘူးတိုက်လည်းမထိုးအောင်ဘာလည်းမဆွဲရဘူးကျွန်တော်ဒီအောင်ပဲကျွန်တော်တို့ဆန္ဒပါလာတဲ့တာမမေးတော့ကျွန်တော်တို့လည်းဖြည့်တော့ဖြည့်ချင်တာပေါ့ဗျာဆန္ဒပါလာမပါဘူးဆိုလို့ရှိရင်ကျွန်တော်တို့တော့ဘူကြီးလိုက်ဘူးတယောက်ရောက်လာတယ်။ရောက်နေဒီလိုငါးတက်ခွဲမှာတက်ရတယ်။ဒီကနေဆန္ဒမပါဘူးလို့မဖြစ်နဲ့။ဖြေတော့နောက်တော့ငါဆုံးဆိုတယ်။အဲ့ဒါကလည်းလာပြောပါတယ်။အဲ့ဒီအချိန်နောက်ကကျတော့ကျွန်တော်တို့ရဲ့ကိုယ်တလေလို့တော့ကျွန်တော်တို့ထင်တာပဲ။အဲ့မှာရောက်လာတဲ့အများကြီးပဲကျွန်တော်တို့ရောက်80ကျော်လို့ရဲ့ကိုယ်တလေပေါ့။အများကြီးရောက်လာတဲ့အချိန်မှာဒီကောင်တွေတော့အဲ့လိုကောင်းမမီးနေပေါ့။ဒီ80ကျော်တော့လူမှတက်5တက်လောက်ရှိပြီပေါ့ဆန္ဒပါလာပြီးမပါဘူးလေ။အဲ့လိုပြောတော့တဲ့တပ်ဖွဲ့မှုလာပြီးတော့ပြောသွားတယ်ကျွန်တော်တို့တော့ဆန္ဒပါအောင်ပြောပါကျွန်တော်တို့ကတော့သူများရဲ့လိုမျိုးကျန်တဲ့စစ်စစ်မင်းများကလည်းမရှိဘူးကျွန်တော်တို့တင်တန်းတက်တယ်သူများ6လတက်ရတယ်ကျွန်တော်တို့တက်ခွဲလေးရအောင်နော်ခွဲလေးခွဲကခွဲ6ပြီကျွန်တော်ကခွဲလေးမှာတင်တန်းတက်တယ်ခွဲလေးမှာတင်တန်းတက်ရတဲ့အချိန်မှာသူများရဲ့လိုစစ်စစ်မင်းများကမရှိဘူးကျွန်တော်တို့တင်တန်းတက်နေမောင်းရတယ်တင်တန်းတက်နေမောင်းတယ်သူများ6လတက်ရတယ်ကျွန်တော်က4လခွဲတက်တယ်လေးလာခွဲလေးနဲ့ကျွန်တော်တို့စစ်တင်အောင်အကုန်ပြီးပြည့်စုံအောင်ပြင်တယ်ပြီးပြည့်စုံအောင်ပြင်တယ်ပြီးပြည့်စုံအောင်ပြင်ပြီးတော့မှကျွန်တော်တို့ဖောင်အင်အားပြည့်ကျွန်တော်တို့ခမရ340ကိုကျွန်တော်တို့တစ်ပတ်စင်တွေကို9ရောက်ပို့တယ်တစ်ပတ်စင်နဲ့9ရောက်ပို့တယ်9ရောက်ပို့ပြီးတော့မှကျွန်တော်ဖောင်တရင်မှာနောက်တန်းမှာ3လလောက်ပဲနေရတယ်3လလောက်နေပြီးတော့ကျွန်တော်ရှည်တန်းထက်တယ်ရှည်တန်းတက်မယ်ဒီလိုလာရေဘော်တည်တွေအင်အားပြည့်တဲ့အနည်းချက်ချက်ကိုစကားမှာပြောအဲလိုနဲ့အမရတုံးလေးတွေအနည်းချက်ချက်ကိုလည်းထားဝင်ထိုင်တယ်ကျွန်တော်ကတော့မြင်ကျွန်တော်ရဲ့ကောင်းဝင်အင်အားကြောင့်မြင်အနည်းချက်ချက်ကိုစကားမှာ2ယောက်ပဲအမထားတယ်ကျန်တဲ့3ယောက်ကိုထားဝင်ပို့လိုက်ထားဝင်ပို့တော့ကျွန်တော်အမ6လတနည်းလောက်လေးကိုနော်အစားတော့တော့မဟုတ်ပါဘူးကျွန်တော်တို့စိတ်ဆန္ဒမပါတာတော့စိတ်မပါတဲ့အတွက်လူကစိတ်မချမ်းသာဘူးစားတော့စားရတာမစားရတာပြောကျွန်တော်စိတ်မပါခဲ့တဲ့အလုပ်ကိုလုပ်ရတဲ့အတွက်လုံးဝမပြောနောက်ပိုင်းရောက်တော့ခါကျတော့လေကျွန်တော်တွေထွက်ပေါက်ရှာဆက်သွယ်ရှာတယ်ဆက်သွယ်ရမတွေ့ဘူးနောက်တစ်ခါရိတ်ခါတက်ပုံလိုက်ရတယ်နောက်ပိုင်းကျွန်မစီနီယာလည်းကျွန်တော်တို့အကြောင်းပြည့်ရရှိတယ်မှာမင်းတို့လိုပဲငါ့ကိုလည်းပြေးနေတာပဲဒါပေမဲ့တော့အလက်ကြနေနဲ့လုပ်မယ်ဆက်သွယ်ကောင်းအောင်ရှာဆက်သွယ်ရပြီဆိုလို့ရှိရင်ငါတို့တွေအတူသွားမယ်အများကြီးတော့မသွားဘူးအလက်ကျနဲ့သွားမယ်ဒီလိုလူတွေအများကြီးသွားရင်ဒီစစ်တပ်ကတော့အများအားဒီရွာထဲတွေပဲလက်နဲ့ကြီးနဲ့လမ်းပြတယ်ကျွန်တော်တို့လွတ်လပ်တောတောင်တွေမှာပုံနေတယ်ပဲသူတို့ကရွာထဲပဲလမ်းထူတာအဲ့ဒီတော့ကျွန်တော်တို့စီနီယာကြီးပြောရတယ်ပြီးရင်3ယောက်တစ်ခွက်2ယောက်တစ်ခွက်5ယောက်တစ်ခွက်10ယောက်15ယောက်လို့ပြောတယ်အဲ့လိုတစ်ခွက်စီနေနဲ့စီနီယာနဲ့ရောပြီးတော့ပြီးကျွန်တော်တို့စီနီယာကြီးကအဲ့လိုပြောတယ်ကျွန်တော်တို့ရှိမှလည်းအဲ့လိုမျိုးတွားရလို့ကျွန်တော်တို့ပဲတနေ့ရှာအရင်ဝင်နေတူတယ်ရှိတယ်ပြည်သူ့ရေမပုံလုံးနဲ့လူပထမဦးမှရှိခဲ့အဲ့တော့ကျွန်တော်တို့အဆက်အသွယ်လေးအဲ့လိုရတဲ့အချိန်မှာကျွန်တော်နောက်ဆုံးခေါ်ပုတ်ကိုစစ်စစ်စီတက်ပို့တဲ့အချိန်မှာကျွန်တော်နောက်ကိုလိုက်လာမယ်အများကြီးပဲရှိတယ်ရေဘော်တွေတော်တော်များများအများကြီးရှိတယ်ဒါပေမဲ့ကျွန်တော်ကိုအဲ့ညကျွန်တော်သွားခဲ့တယ်ဆိုတာကျွန်တော်ရေဘော်တွေကပြောတယ်ဒီလိုအချင်းချင်းကျွန်တော်ဒီကိုလိုလည်းနေပါတယ်ဟိုပြောကျွန်တော်တို့မခေါ်လို့လာတယ်မင်းတို့လည်းအတင်းပြင်ထားဖို့ပါလို့မင်းတို့ကလက်ချနဲ့သွားကြမယ်သွားရင်ဦးစီကိုပြေဆုံးတယ်ပေါ့အဲ့လိုကျွန်တော်ပြောတော့ခါကျတော့ဦးကြီးကျွန်တော်တို့လည်းခေါ်နေတယ်အဲ့လိုမျိုးအများကြီးတော့သွားလို့အများကြီးတော့တော့ခါရောက်နေတယ်ငါခေါ်သွားနိုင်တာတော့ခေါ်သွားပြီးနေပွားလို့ဆိုတော့ကျွန်တော်တယောက်တော့ခေါ်သွားပြီးအဲ့တော့မြင်းမင်းစောနဲ့ကျွန်တော်မြင်းမင်းစောကိုကျွန်တော်ခေါ်သွားပြီးတယ်မြင်းမင်းစောလည်း
ယုံကြည်ရင်ယုံတော့လိုက်ခဲ့တယ်ဘာလို့သူတို့ယုံကြည်လဲဆိုတော့ကျွန်တော်တရားမလို့အလွတ်မဲ့လို့ခေါ်ပါဘူးသူတို့ကျွန်တော်တက်တည်နေအောင်ပြောပြပါတယ်ကျွန်တော်အရှိမပြီးသွားတဲ့လူတွေကိုထိုင်းမှာလှုပ်လို့တယ်ကိုယ်ပဲဒီမှာလှုပ်လို့တယ်အေဂျင့်နဲ့နေနေမှာလှုပ်လို့တယ်ကျွန်တော်အဲ့လိုအဆက်အသွယ်ရခဲ့တဲ့အခါမှာကျွန်တော်လည်းအဲ့အဆက်အသွယ်တွေနဲ့ကျွန်တော်လည်းဒီလိုရဲဘော်တော်တော်များများကိုကျွန်တော်ပြခဲ့တယ်ပြောပြခဲ့တယ်ကျွန်တော်စီညာရဲဘော်တွေရောဂျူနီယာရောအဲ့လိုပြောပြခဲ့တယ်ကျွန်တော်ဘုံမှာစီစီလုံးလုံးပဲအဲ့လိုကြီးတရားမှမသိဘူးဒီရတော့ကျွန်တော်တို့တွေအဲ့လိုပဲအလဲကြနေတယ်လုံးနဲ့ကျွန်တော်တို့တွေမျိုးဒီတော့လွန်မြောက်လာတာ ဟုတ်ကဲ့ပါရန်ကောင်းပြောတာဟုတ်ဟိုဒီဘက်ကညီရအောင်ဟိုမိတ်ဆက်ပေးပါ ကျွန်တော်အောင်ဆုံးမှုပါခတ်မရ3-4တက်ကပါဟာပုံပေါ့ ဟုတ်ကဲ့ပါ ဟာပုံက ဟုတ်ကဲ့ဟိုစစ်တပ်ထဲကိုဘယ်လိုမျိုးဝင်ရောက်ခဲ့ဖြစ်တာလဲဗျ ကျွန်တော်ရှင်နိုင်ငံအရင်လို့ထွက်တာပေါ့ထွက်ပြီးတော့ကျွန်တော်ရန်ကုန်ပြန်လာတဲ့လမ်းမှာတိုးဂိတ်နာမှာကျွန်တော်ဖမ်းတာပေါ့ဟုတ်သူတို့နဲ့တွေ့တော့ဖမ်းခံရတော့မင်းထောင်ကြခံမလားစစ်တပ်ထဲဝင်မလားဆိုတော့အဲ့လိုမေးတော့ထောင်တော့အကြမခံနိုင်ဘူးလို့စစ်တပ်ထဲတော့ဝင်ပြီးပဲလို့ဟောအဲ့တော့ခေါ်ရတယ်ကျွန်တော်စစောင်းကြီးနှစ်ပေါ့အဲ့ဒီလေးကစစောင်းကြီးနှစ်ကိုကျွန်တော်ခေါ်ရတယ်ဟိုရောက်တော့ကျွန်တော်ပဲကရုံးကြီးထိုးတယ်ဟိုမှာ4ရက်လောက်နေတယ်ပေါ့4ရက်လောက်နေပြီးတော့တောင်တွင်းကြီး၄ချိန်ခုံပို့တယ်ပေါ့ဟုတ်၄ချိန်ခုံရောက်တော့ဟိုရောက်တော့ကျွန်တော်စိတ်မပါဘူးလို့ပြောရင်သူကားပေါ်ရောက်ရင်ကန်ချမယ်လို့ပြောတယ်ဗျအဲ့ဒါဘူကြီးကအကြောက်ပြီးတော့အကုန်လုံးအကြောက်လန့်တယောက်မှစိတ်ပါအောင်တော့ဟုတ်တောက်လျှောက်တင်တန်းတက်တဲ့တောက်လျှောက်မှာတယောက်မှတော့စိတ်မပါကြဘူး124ယောက်ရှိနေတယ်124ယောက်ထဲမှာ90လောက်ကစိတ်မပါဘူးဗျဟုတ်ခတ်မယ်ဆိုတာကြီးထပ်ပြေးမယ်ပေါ့ပြန်ရောက်ရင်တော့ပြန်ထပ်ပြေးမယ်ဆိုပြီးတော့တိုင်နေထားကြတယ်ဟုတ်ဟိုပေါ့နော်မျိုးအဲ့လိုမျိုးစစ်တပ်ထဲကိုစာပြီးတွင်းကိုဖမ်းနေပေါ်တာဆွဲတဲ့အချိန်မှာဘယ်လိုမျိုးတွေပြောပြီးဘယ်လိုမျိုးတွေဖမ်းခေါ်သွားတယ်ဗျကျွန်တော်ကြောအိတ်ကိုသူတို့စစ်တာပေါ့စစ်တဲ့အချိန်မှာအထဲမှာဝက်ဦးလက်တစ်ချောင်းပါတယ်ဗျဝက်ဦးလက်တစ်ချောင်းနဲ့ပြီးတော့ကျွန်တော်19-5နဲ့ပုံစံမျိုးနဲ့သူတို့ဖမ်းတယ်ဖမ်းတော့ကျွန်တော်သူတို့မေးတာပေါ့ထောင်ကြခံမလားစစ်တပ်ထဲကိုမလားမေးတယ်မေးတော့ကျွန်တော်ထောင်တော့အကြမခံနိုင်ဘူးစစ်တပ်ထဲကိုဝင်မယ်အဲကြောင့်ခေါ်ရတော့စစ်စောင်းကြီးနှစ်ကိုမန္တလေးပေါ့မန္တလေးစစ်စောင်းကြီးနှစ်ကိုကျွန်တော်ခေါ်ရတယ်ခေါ်ပြီးအမှဟိုရောက်တော့ဂရုံးဂိတ်ထိုးတယ်ပေါ့ဂရုံးဂိတ်ထိုးတယ်ထိုးပြီးတော့ကျွန်တော်ဟို4ရက်လောက်ထားလိုက်ပြီးတော့တောင်တွင်းကြီး၄ချင်းခွန်ကျွန်တော်ထပ်ပို့ဟုတ်ဟိုရောက်တော့ဘိုးကြီးကမလုပ်ချင်ဘူးပြောရင်လည်းဒီလိုကားပေါ်ရောက်ရင်လည်းကန်ချမယ်တဲ့ဘိုးကြီးကတော့ပြောတယ်ကျွန်တော်မိတ်ကြည့်ပြီးတော့လောက်ခဲ့ရတော့အဲ့ဒီမှာ124ယောက်124ယောက်မှာ90လောက်ကတော့စိတ်မပါဘူးပေါ့အခန်းခံရတယ်ဟောအများကြီးပဲထဲမှာအရက်တော့ပြီးတော့ဒီလမ်းပေါ်တက်ပြီးတော့ပေါ်တာဆွဲတဲ့ကောင်တွေအများကြီးရှိတယ်အထဲမှာကျွန်တော်စိတ်မပါကြဘူးအပြင်ရောက်ရင်ကျွန်တော်ထပ်ပြင်မယ်လို့ပြောတာဟုတ်ကဲ့ပါဗျတစ်ထက်မှာတော့ဘယ်လိုမျိုးတွေကြုံတွေ့ခဲ့ရသေးလဲတစ်ထက်မှာတော့ကျွန်တော်ရောက်ချင်းတော့လမ်းကင်းရောယူသွားလမ်းကင်းယူတယ်ပြည်သူရဲ့စံတအိတ်ဝယ်ရတာစံတအိတ်ဝယ်ရတာကိုကျွန်တော်တနေ့တည်းနဲ့စံ15ရက်လှုပ်ပြီးတယ်ဗျစံ15ရက်လှုပ်ပြီးတော့ဘိုးကြီးကအပေါ်ရောက်တော့ကျွန်တော်ထိုးတယ်ကျိုးတုပ်ပြီးတော့ထိုးတယ်ကျွန်တော်စံအိတ်တွေလှုပ်ပြီးတယ်ဆိုဟုတ်ဒီလိုမျိုးဖိနေမှုတွေရှိနေတာပေါ့နော်ဟုတ်တခြားအမှတ်တရလေးရှိသေးလားမရှိဘူးအမှတ်တရလည်းကျွန်တော်ကြည်တစ်ခါပေါ့ဘူးတယ်ဗျတနက်ကြည်ထွက်ဘူးတယ်ကြည်တစ်ခါထွက်ဘူးတော့လည်းအဲ့လိုပဲထိုးခန့်ရတယ်ဗျကျွန်တော်ဘိုးကြီးရဲ့ကျိုးတုပ်ပြီးထိုးတယ်ဟုတ်သူ့နာမည်ကတော့ကျော်စောဦးပေါ့ဗျဟုတ်အဲ့လိုမျိုးပေါ့နော်ဆန္ဒမပါဘဲနဲ့တက်ထဲကိုအတရားဓမ္မအတွင်းခံရတယ်ပေါ်တာဆွဲခံရတယ်အဲ့ဒီကနေတစ်ဆင့်ဒီလွတ်မြောက်နေပြီကိုဘယ်လိုမျိုးခက်ခက်ခဲခဲနဲ့လွတ်ထွက်လာခဲ့ရတယ်ကျွန်တော်လမ်းကင်းယူတဲ့အချိန်မှာရွာသားတယောက်နဲ့ဗျကျွန်တော်အချိတ်သက်လုပ်တာပေါ့ကျွန်တော်2ပတ်လောက်တော့ကြာတယ်ဗျ2ပတ်လောက်ကြာရွာသားညီလေးရပြီကျွန်တော်ဆက်လီခေါ်ပြီးရွာသားဆက်လီခေါ်ပြီးကျွန်တော်ဘက်ကံကူးရတယ်ဟောတော့2ယောက်ကလာကြိုတယ်ဗျကျွန်တော်လာကြိုတော့ဒါရောက်ဖားတက်လာခဲ့ဘာမှမလုပ်ဘူးလေအေးတက်လာခဲ့တယ်သူတနတ်တွေရောဟောအပ်လိုက်တာပေါ့ကြီးကာတွေရောကြီးနကနှလုံးပေါ့ကြီးစံ140ပေါ့140ပါဟောအပ်လိုက်တယ်ဟုတ်အဲ့ဒီလုံမြောက်နေမျိုးအခုလက်ရှိရောက်နေတော့အဲ့လိုမျိုးတက်ထဲမှာပြောကြတယ်ပေါ့နော်မင်းတို့အပြင်ရောက်ရင်တက်မယ်လို့ဘာလို့ပေါ့နော်ဒီလိုမျိုးပြောကြတာတွေပေါ့ဒီဘာပြောချင်လဲပြောရင်သူတို့ပြောတော့မယုံနဲ့ပေါ့ဟုတ်သူတို့ကတော့ကျွန်တော်တို့ပြောတာမင်းတို့အပတ်ထဲရောက်သွားလဲမင်းတို့အသက်ခံရမှာပဲပြေးရင်တော့လွတ်အောင်ပြေးမလုပ်ဘူးဆိုရင်ငါတို့ပြန်မိနေမင်းတို့အသက်မှာပဲသူတို့ကအဲ့လိုပေါ့ပြောဘူးလေကြာကျွန်တော်ပြေးပြီးတော့နောက်နေတဲ့ကြောင်အနောက်ကနေတော့လက်နဲ့ကြီးပြစ်တယ်ဗျဟုတ်ကျွန်တော်တို့ရဲ့ပတ်ဝန်းကျင်နာတော့လာကြာတယ်ဟ
ဟုတ်ကဲ့ပါအခုညီလေးဆိုလို့ရှိရင်ပေါ့နော်အခုတရားဆိုရင်ပေါ့နော်တရားဓမ္မစစ်တပ်တွေကိုတွန်းခံတယ်အခုလက်ရှိချိန်မှာတော့လွတ်မြောက်နေပြီရောက်နေပြီပေါ့နော်အေးစင်းနေရတယ်ပေါ့နော်ဟုတ်ကဲ့ပါကျေးဇူးပါဟိုကညီလေးအကြောင်းလေးနည်းမေးချင်လို့ပေါ့နော်ဟုတ်ညီလေးရောအဲ့လိုတက်မှာရောဘာတာဝန်တွေထမ်းဆောင်ရလဲကျွန်တော်တန်းတန်းကျောင်းကဆင်းပြီးတော့ဖောင်ဝန်တက်နေကြတက်ခွေမလငယ်တက်ခွေလေးမှာ4ရက်နေရတယ်ဖောင်ဝန်တက်နေကြတာ10ယောက်ကြာတယ်တယောက်ကနေမကောင်းဖြစ်လို့မလငယ်မှာကြံခဲ့9ယောက်စသားတွေကဒုက္ခရယ်လမ်းလျှောက်သွားတယ်ရိတ်ကထမ်းရတယ်ဟိုလမ်းမှာရိတ်ကထမ်းရတယ်လမ်းမှာအဖွဲ့အစည်းတွေကပြစ်တာခါတာ3ခါလောက်ကြောက်တယ်သူတို့တွေဟိုဘက်ကတော့ကြာတာတော့တွေ့ရဟောတယောက်လောက်ဒီဘက်တော့ဖောင်ပုံမရောက်ခင်မထောနာမှာသူစစ်တပ်ကတယောက်ပြတ်တယ်အားနေတော့ဖောင်ပုံရောက်တယ်ဖောင်ပုံရောက်တော့တက်မှာတဲမမနေဘူးဟိုလမ်းကင်းဖြန့်ထားတယ်ဟိုပေါ့အဲ့လိုညီလေးတို့နှစ်ယောက်ကကျတော့အတူတူတက်ကနေပြီးတော့ထွက်လာကြပါတော့အဲ့တော့ဘယ်လိုမျိုးတွေတိုင်ပြီးတော့ဘယ်လိုမျိုးတွေထွက်လာပြီးစီစဉ်ခဲ့ကြတယ်အဲ့ဒါလေးနဲ့ပြပြပေးပါလားစီစဉ်ရတော့ကျွန်တော်စီညာကျွန်တော်ရှေ့ကစီညာရေးပြောခဲ့လို့ပဲပြေးသွားမယ်ဆိုရင်စီညာတွေအတူတူတွဲမပြေးနဲ့ဂျူနီယာကခေါ်ပါဂျူနီယာနဲ့စီညာတွေရောပြေးမှတာခံနေတယ်မယ်ဂျူနီယာတော့ဒီရဲ့ဖောင်တက်နေဘာမှမသိဘူးဒါပေမဲ့ဒီရဲ့အဆက်အသွယ်ကိုလည်းတေချာရှာဆက်သွယ်ပြီးတေချာလို့အဲ့လိုမျိုးကျွန်တော်တို့စီညာရေးပြောခဲ့တယ်ကျွန်တော်ဒီတက်မှာကျွန်တော်နေခဲ့ခဏလေးပဲဒီကျွန်တော်ဒီဘက်ကိုလာဒီမှာကျွန်တော်တက်မှာနေခဲ့ရတဲ့ဥစ္စာတွေတွေကတော့တော်လည်းကျေးဇူးတင်ပါတယ်ကျွန်တော်ရေးမိတွေကလည်းကျွန်တော်တို့အားပေးတယ်။ဘာပြောလဲဆိုတော့သူတို့မှလည်းသူတို့ယောက်ျားတွေကိုသူတို့ကလည်းသူတို့ဌာနေကိုသူတို့ပြန်ကျင်တယ်။သူတို့ဌာနေကိုပြန်လို့ရမယ်ဆိုသူတို့ယောက်ျားတွေကိုလည်းကျွန်တော်တို့လာဖို့အတွက်မြေရန်ပြောလာတယ်။ရေးမိတွေကလည်းပြောတယ်နင်တို့ကလူတွေလည်းသွားမယ်ဆိုကိုပြည့်စုံကိုပြည့်စုံယူရရင်တော့ဒီမှာမနေရနေပြီဆိုရှင်သိမယ်ပြတ်မယ်သူတို့ရဲ့စီဝေးစကားနဲ့ရှင်းလျှောက်တဲ့စကားတွေမျိုးနားထဲမှာအောင်းနေတယ်အဲ့ဒါတွေနားမရောက်နဲ့ကိုယ်ရင်မှရက်လိုက်ကောင်းကိုသွားလာငါတို့ကမပြောနဲ့ငါတို့ကနောက်တမ်းမှနေရတယ်ငါတို့ကအိမ်အောင်စုစရာတို့မှတ်ပုံနေလို့ပြန်ရပြီဆိုရင်ငါတို့ဌာနေကိုပြန်မှာငါတို့ယောက်ျားရတယ်ခုကျွန်တော်တို့လိုပဲလုပ်မယ်လို့သူတို့ပြောတာရင်းမိတွေကကျွန်တော်တို့အဲ့လိုပြောတော့ကျွန်တော်လည်းအားရှိတာပေါ့အားရှိတော့ကျွန်တော်တို့ပုံမှန်လေးနဲ့ကျွန်တော်လည်းတိုင်ပင်ကြတယ်ရင်းမိတွေကလည်းတွားပြီးတော့စုံစမ်းပြီးတယ်ဗိန်းတန်းသွားရင်တော့ဘယ်လိုလွတ်တယ်အဲ့လိုပြောတယ်ဗီရွာသွားရင်တော့ဘယ်လိုလွတ်တယ်ကျွန်တော်တို့အဲ့လိုပြောတာအဲ့လိုပြောတော့ခါကျတော့ကျွန်တော်လည်းအားရှိရပါတော့ဒါပေမဲ့သူတို့ပြောထားတဲ့အတိုင်းပဲကျွန်တော်လည်းသွားရုံမှာစုံစမ်းကြည့်ဒီလည်းလုံးချုံပြီးသွားတဲ့အချိန်မှာကျွန်တော်စုံစမ်းကြည့်ရဲ့အချိန်မှာဟုတ်တယ်ဆိုပြီးလည်းကျွန်တော်အဲ့မှာခင်ဗျာအပြီးထွက်လို့အဲ့မှာခင်ဗျာအပြီးထွက်မို့အဲ့မှာအပြီးထွက်မယ်ဆိုရင်တော့9ယောက်6ယောက်လောက်ပါတယ်ဒါပေမဲ့ကျွန်တော်မှမလစ်တော့ခါကျတော့ကျွန်တော်တို့ဘယ်လိုမှသွားလို့မရတယ်အဲ့လိုအဆက်အသွယ်ရပြီးပြန်တော့လေအဲ့မှာမနေရဘူးကျွန်တော်ကချက်ချင်းတက်ကိုပြန်ပြီးတော့ခါကျတော့ပြီးတင်ရင်မှုကြည့်ခုပါပေါ့ကျွန်တော်တို့ပြောတယ်မင်းတို့အကုန်လုံးတန်းစီပေါ့ငါတို့တိုင်းရဖွဲ့ထားပြီးမင်းတို့မှမဘူးတဲ့ရောက်နေစေစီရဲ့ရောက်နေစေစီအမှန်တရားကိုကြည့်ခုကနေကြည့်ရတကယ်တော့လေ့ကြည့်ရပြောမှဆိုတော့ကွန်မန်ဒိုဖွဲ့ထားတာပဲဘယ်ဖြစ်နိုင်လဲဗျာဒီရဲဘော်တင်နေသွားလို့ဒီတောထဲမှာဗျာအုံသေးအောင်ပါပေါ့ဟိုကအရင်တော့ကစီနီယာတွေကြီးပဲ80ကျော်သွားတာကျွန်တော်တို့တွေပြန်လာနိုင်တာ25ကိုပြန်လာတယ်ကျန်တဲ့လူကပြန်လဲပြက်ပြည်လဲစီတာအခုပို့လိုက်တဲ့တိုင်းရပို့လိုက်တဲ့ရဲဘော်တင်တွေကိုကျွန်တော်တို့နဲ့ဖွဲ့ထားပြီးတော့ကျွန်တော်တို့နဲ့သူနဲ့ငါတို့ကကွန်မန်ဒိုစစ်ကြောင်းနဲ့လူကြီးတော့လည်း20ပဲရှိတယ်လက်ကြီးတော့ဟိုစီနီယာတို့ကျွန်တော်ရဲ့ဟင်းနေတဲ့ရဲ့ကျွန်တော်တို့တစ်ပတ်စဉ်နဲ့2ယောက်ပဲရှိတယ်ကျန်တဲ့ကရဲဘော်တင်တွေကြီးဒီတော့ဒီကုန်းတော့မလို့သူလည်းစကားပြောပြီးတော့ကျွန်တော်တို့လည်းပြန်ပြောတာသူကတော့ပြောခဲ့တယ်သူနဲ့တရားမှုနဲ့နောက်တမ်းမှုများပြောတယ်မင်းပြေးနေပြေးမပြေးနေဒီကွာမင်းတို့ကငါတခါအပြည့်ပြောလိုက်တယ်ငါပြောလဲကြရင်တရားပဲတိုက်မပြောလဲကြရင်တရားပဲတိုက်မှာလေအဲ့ဒါပြောပြီးတော့ခါရောပြီးကျွန်တော်တို့ထွက်သွားတယ်ပြောချင်တာဟုတ်ပြန်ခိုးလို့ရရင်တော့ပြန်มาထိုးတယ်ကျွန်တော်တို့အဲ့မဲ့လို့ကျွန်တော်တို့ကတော့ကိုယ့်ရည်မှန်းချက်မအောင်မြင်သေးလို့အောင်ပြီးတော့မှစိတ်ကိုခဏထိန်းထားလိုက်တယ်ဒါပေမဲ့သူတို့ထွက်သွားတဲ့အချိန်မှာကျွန်တော်တို့ကဒီရဲ့သူတို့နောက်ကကျမယ်ကျွန်တော်တို့ပြောခိုင်းတယ်ကျွန်တော်စီနီယာကြီးကပြောတာစီနီယာကြီးကပြောပြရတယ်ပြောတယ်ပြောလဲကြတယ်ပြောလဲတိုက်တယ်ပြောလဲကြတယ်ပြောလဲတိုက်ဝဲပြီးအဲ့2ယောက်ထားခဲ့လိုက်ပါ
လိုက်လာမှာတော့အကုန်လုံးကလိုက်လာတယ်တကယ်တော့သူကဒီလိုပဲရပါတယ်ကွာရောတွေရပါတယ်ကွာဆိုမှကျွန်တော်တို့ပြောလှုပ်ရှင်တယ်ရပါတယ်ကောခိုင်းရပါတယ်မင်းပြီးရပါတယ်အဲ့လိုလှုပ်ရှင်ဒါပေမဲ့ကျွန်တော်တို့ရှင်ထဲမှာဘာဖြစ်နေဆိုတော့သူတို့မသိဒါပေမဲ့ကျွန်တော်တို့ကတော့ထုတ်ဖို့မပြောဘူးဘာဖြစ်လို့လဲဆိုတော့ထုတ်ဖို့ပြောရင်ကျွန်တော်တို့တော့မဲ့လမ်းပိတ်တော့မှာအဲ့ဒီတော့ကျွန်တော်ကညင်ပြီးတော့မှအချိန်ကောင်းစောင့်အချိန်ကောင်းလည်းစောင့်ရတယ်လာမယ်ဆိုတော့အစိုးရများလာကြတယ်ဒါပေမဲ့အချိန်ကောင်းလေးကိုစောင့်ရတယ်ကျွန်တော်တို့နောက်ကြလို့လည်းဒီလိုမရှိဘူးဟိုဘာလို့လဲဆိုတော့ကျွန်တော်တို့ကတော့ထွက်လာကြည့်နေမယ်ကျွန်တော်တို့ရဲ့အသက်အန္တရာယ်နဲ့လက်ရှိနေတယ်ပြီးတော့ကျွန်တော်တို့နေရောက်ထွက်လာတဲ့အချိန်မျိုးများဆိုရင်ကလကိုင်းရွာရဲ့ဒီဘက်ကငါးတိတ်ကုန်ပြီသူတို့သိတယ်လေဝင်ဒီဘက်ငါးတိတ်ကုန်ဒီမှာညောင်းနေနေတာသူတို့ပြည်သက်ပြနဲ့ကြီးအကုန်လုံးအဲကလကိုင်းရွာတွေကိုကြားတယ်ကလကိုင်းရွာတွေကိုကြားတယ်နောက်ပြီးတော့အဲရွှေစံတော်ဖះကိုကြားတယ်ဖောင်းနေရရတယ်အဲတက်ဝင်းကျင်နေရအဲရွာတွေကိုပဲလမ်းပြတာ81နေတော့အမီ7နေတော့40ရောလမ်းပြတဲ့အချိန်မှာကျွန်တော်မြောက်တော့လာရတယ်ဒါပေမဲ့မိုးရွာနေတခုပဲကျွန်တော်မြောက်ငါးတိတ်ကုန်တွေမှာပြီးတော့နေနေတယ်ပြည်သက်ပြလည်းနဲ့ပြန်ရွာတွေပဲကြားတယ်ဒါပေမဲ့သူတို့ပြောထားတဲ့အတိုင်းပဲကျွန်တော်တို့ရွာထဲမှာရှိနေလို့ပြင်တာဒါပေမဲ့ကျွန်တော်တို့ဘယ်သူပဲဖြစ်ဗျာပြီးသွားတဲ့လူတွေကတော့တော်ထဲမှာလည်းနေနေတယ်ဟုတ်လားဒီကျန်ဥပဒေကိုလူမြောက်တာနေရာမှာတော့နေပါပဲရွာထဲကတော့ပြေသွားမှာရွာသားတွေတော့ရောက်တယ်အဲ့တော့သူကဘာပဲဖြစ်ဖြစ်ထစ်ကနေဆိုရွာထဲကိုလမ်းပြတယ်အဲ့ဒါတော့340တိုင်ရတော့အများဆုံးပါနော်340တိုင်ရတော့ဖြစ်ပြီဆိုတာနဲ့ပြောမယ်ဆိုတော့ကိုယ့်ဘောကြထင်းရတယ်ဒီထဲကြ900အဲ့လိုပြောလို့အဲ့လိုဥစ္စာနဲ့နှမ်းပြနေအောင်ဒါရည်ရွယ်ချက်ကြီးနဲ့နှမ်းပြရွာတော့ပေါ်တာရွာတို့ဆိုလို့ရှိရင်မနေဦးခံပါတယ်81ဘုံကြီးဆိုမနေဦးကြတယ်ဟုတ်ကဲ့အဲ့ဒါလေးတကယ်နေကြတယ်အခုနောက်ဆုံးမေးခွန်းလေးမေးလိုက်ရပါတော့ညီလေးတို့နှစ်ယောက်ကကျတော့တက်ကအတူတူပဲဆိုတော့ညီလေးပဲဖြစ်တယ်ပေါ့နော်ဟိုအခုလက်ရှိညီတို့ဒီနောက်ဆုံးထွက်လာတယ်ပေါ့နော်ပြည်သူ့ရင်ဝင်ခိုးလုံလာတဲ့အချိန်မှာတက်မှန်ကြံခဲ့တဲ့ဒီစစ်သားအင်အားဘယ်လောက်ကြံခဲ့လဲပေါ့နော်အဲ့ဒါလေးနဲ့ပြပြပေးပါဒီအောက်ခြေကရဲဘော်ကတော့16ယောက်လောက်ရှိတယ်ရဲဘော်16ယောက်လောက်နဲ့တေမှုနဲ့ပုံမှုနဲ့ဆိုရင်20ကျန်တဲ့တေမှုလို့ပါလို့ရှိရင်23ယောက်လောက်ရှိတယ်ရဲမေတွေနဲ့မိကိုနဲ့ရောဆိုလို့ရှိရင်တော့48ယောက်လောက်ရှိတယ်48ယောက်တရင်လုံးဟုတ်ကဲ့48ယောက်အဲခြေတန်းအင်အားကျွန်တော်မြင်12ယောက်ပဲကျွန်တော်အဲ12ယောက်ကတော့အဖို့အကျိုးခေါ်မယ်လို့မရှိရတဲ့ဒီမိရှောက်ကိုစကားမှာပဲတောင်းနေဟုတ်ကဲ့ပါဒါဆိုရင်လက်ရှိအဲ့လိုကြံခဲ့တဲ့စစ်သားတွေရဲ့ဒီသူတို့ရဲ့စိတ်ဓာတ်တွေကဘယ်လိုမျိုးအခြေရှိနေလဲပေါ့နော်ဟုတ်တိတက်လောက်နေပြပြပေးပါဟုတ်ဒီရဲဘော်စစ်သားရဲဘော်တွေကတော့အဆက်အသွယ်တာလုပ်ပြီးနိုင်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့လိုပဲနည်းနည်းရှာအလင်းဝင်လိုက်လို့ကြည့်တယ်ရဲဘော်တွေကတော့ရဲမေတွေကလည်းပဲသူတို့ရဲ့မှတ်ပုံတင်တွေအိမ်အောင်စုဇာတ်တွေရပြီဆိုတာနဲ့သူတို့ဌာနေကိုသူတို့ပြန်ပြီးတော့မှဆရာကြီးတို့လည်းကျွန်တော်တို့လိုပဲနည်းနည်းရှာအလင်းဝင်ကိုသူတို့တိုက်တွန်းနေတဲ့တိုက်တွန်းပေးထားတယ်ဆရာကြီးတွေကလည်းကျွန်တော်တို့ပြောပြတယ်ဒီရောင်းဝယ်ပြောထားတယ်သူတို့မြန်မာတွေကပြန်ရမယ်ဆိုလို့ရှိရင်ကျွန်တော်တို့တွေလိုပဲသူလည်းလာဖို့ရှိတယ်ဟုတ်ကဲ့ပါဒီဘက်ကညီလေးရောလက်ရှိညီလေးတို့တက်ရင်မှာတရင်လုံးစစ်အင်အားဘယ်လောက်ကျန်လဲဗျာတရင်စစ်အင်အားဆိုတော့ဘူကြီးပါဆိုတော့25ယောက်တော့ရှိတယ်ဗျာဒီမိန်းကလေးရောပါရောဆိုတော့50လောက်တော့ရှိမိခိုတွေရောထမင်းချက်တွေရောပါရော50လောက်တော့ရှိတရင်လုံးမှာစစ်တီအင်အား25ယောက်ပဲရှိရောပေါ့နော်လက်ရှိအဲ့ဆိုရင်ကြံခဲ့တဲ့စစ်တီတွေရဲ့စိတ်တက်ကဘယ်လိုရှိလဲဗျာသူတို့လည်းပြေးရင်တော့သူတို့လည်းအဆက်အသွယ်မရဘူးဆက်သွယ်မရဘူးကျွန်တော်ကတော့ခေါ်တယ်ဒါပေမဲ့သူတို့အနောက်မှာသူတို့မိသားစုတွေရှိရတဲ့အတွက်သူတို့ကထွက်ပြေးလို့မရဘူးဖြစ်နေတော့ဟုတ်ကဲ့ပါအခုလက်ရှိမှာတော့ဒီညီလေး3ယောက်ပေါ့နော်သူတို့ကိုယ်တိုင်စစ်တပ်ရဲ့မတရားပေါ်တာဆွဲခြင်းကိုခံရတယ်ပြီးတော့စစ်တပ်တွေကိုအတင်းအဓမ္မထည့်သွင်းလိုက်တယ်ပေါ့နော်ဒါကိုမိဘပြည်သူတွေသိရှိနိုင်အောင်အတွက်တင်ပြပေးခြင်းဖြစ်ပါတယ်အခုလက်ရှိအချိန်မှာလည်းစစ်တပ်ကရန်ကုန်အစရှိတဲ့မြို့ကြီးတွေမှာပေါ်တာဆွဲနေတယ်ဆိုတဲ့အကြောင်းအရာတွေကိုကျွန်တော်လူမှုကွန်ရက်တွေမှာကြကြပြန့်ပြန့်ကြားနေရတယ်ပေါ့နော်ဒါကြောင့်မို့လို့မိဘပြည်သူတွေအနေနဲ့ကိုယ့်ရဲ့သားသမီးတွေကိုယ့်ရဲ့ဆွေမျိုးသားချင်းတွေကိုပေါ်တာဆွဲခြင်းကနေပြီးတော့မခံရစေဖို့အထူးဂရုပြုစေလိုပါတယ်